င်္ဂလာပါမနဖန်ကနေပြီးတော့မှမိတ်တင်ဘက်ကနေစပြီးတင်ပြီးတော့မှတရားဆွဆိုပါမယ်အဲ့တော့မတတတရားဥပဒေနဲ့အညီရင်ဆိုင်ဖြည့်ရှင်းမှုအသင်ပြင်ထားပါကျွန်မကိုဆွဆဲခဲ့တဲ့เนาะလက်နက်ကိုင်းဆောင်မှုတွေအတွက်ကျွန်မကမဟုတ်မမဲ့တဲ့အကြောင်းကိုကျွန်မဖြည့်ရှင်းနိုင်ပါတယ်เนาะကျွန်မကိုယ်တိုင်ကိုင်းဆောင်ခဲ့တာမဟုတ်တဲ့အတွက်ကျွန်မဟာဖြည့်ရှင်းနိုင်ပါတယ်နောက်တစ်ခုကျွန်မမဟုတ်ကြောင်းကိုလည်းအဲတက်တိခံပြီးမဲ့အတန်ဖိုင်နေလဲအများကြီးရှိပါတယ်เนาะကျွန်မမပြုတ်လုခဲ့တဲ့ကိစ္စရပ်တွေကိုအများပြည်သူအများပြည်သူပေါ့เนาะအထင်မြင်လွဲမအောင်ပြုတ်မှုပြောဆိုခဲ့တဲ့မတတတကိုယ့်ရဲ့စကလုံးတစ်လုံးတိုင်းတစ်လုံးတိုင်းကိုတာဝန်ယူပြီးဖြည့်ရှင်းပေးဖို့เนาะကျွန်မကနေစတင်ပြီးတော့ပဲတရားဆွဲပေးပါမယ်တရားဆွဲမှာဖြစ်ပါတယ်အဲ့တော့မတတတဖြည့်ရှင်းဖို့အစဉ်သင့်ဆောင်နေပေးပါနောက်တစ်တခုကเนาะကျမတို့မြန်မာနိုင်ငံမှာဆိုရင်လက်နက်နဲ့ပတ်သက်ပြီးတော့နိုင်ငံရေးနဲ့ပတ်သက်ပြီးတော့เนาะဟိုကျမထက်ချမ်းသာတဲ့သူတွေအများကြီးမိမိတို့ရဲ့အပြစ်ဒဏ်ကိုခံယူနေတဲ့သူတွေအများကြီးရှိပါတယ်အဲ့တော့အဲ့ဒီမိမိတို့ရဲ့ကျမထက်ချမ်းသာတဲ့သူတွေအများကြီးအပြစ်ဒဏ်ကိုခံယူနေတဲ့အချိန်မှာဘယ်လိုစည်းစိမ်မျိုးမှပုံပေးပြီးတော့မှမလွတ်မြောက်ပါဘူးဒါဟာတကယ်အမှန်တကယ်လုပ်ခဲ့တယ်ဆိုရင်ပေါ့เนาะမလွတ်မြောက်ပါဘူးကျမတဲ့ချမ်းသာတဲ့သူတွေအများကြီးပါရှင့်မြန်မာပြည်မှာเนาะကျမတဲ့ချမ်းသာတဲ့သူတွေအများကြီးလဲတကယ်လုပ်ခဲ့တဲ့သူတိုင်းဟာအပြစ်ဒဏ်ကိုခံစားနေကြတဲ့သူတွေရှိပါတယ်ရှင့်เนาะအဲ့တော့ကျမလိုနည်းနည်းလေးဘာမှမဟုတ်တဲ့သူတယောက်ကတော့ကျမတကယ်လုပ်ထားရင်ကျမလုပ်ထားတဲ့အပြစ်အတိုင်းကျမခံစားရမှာဖြစ်တယ်เนาะအဲ့တော့เนาะမိမိတို့ကဒီတရားဥပဒေအတိုင်းသွားကြပြီဆိုရင်เนาะအဓိကပြောချင်တာကနိုင်ငံရေးနဲ့လက်နက်မှာဝေပေးလို့မရပါဘူးလက်ထိုးလို့မရပါဘူးရှိတဲ့စီစီပုံပေးလည်းမလွတ်ပါဘူးအဲ့တော့ဥပဒေတိုင်ရှင်းကြပြီဟေ့ဆိုရင်မှားတဲ့သူကတော့ခံရမှာပေါ့နော်မှားတဲ့သူကတော့မိမိတို့ရဲ့အပြစ်တံမိမိတို့ခံရမယ်အဲ့ဒီလိုခံရပြီတယောက်နဲ့တယောက်ကအပြစ်တွေခံချရပြီဆိုရင်ဒီလိုငွေပေးလို့တရားနိုင်ဆိုတဲ့စကားမျိုးကိုတော့ကျွန်တော်ထပ်မပြောကြနဲ့နော်နော်ဒီလိုထပ်မပြောကြနဲ့အဲကျမဒါအားလုံးကိုတိုင်းတင်ပီတိဒါချပြပြီးတော့ကျမကိုဒေါ်တတတကတိုင်းတင်ပီတိအထင်အမြင်လွဲမအောင်ပြုတ်လုခဲ့တဲ့စကလုံးတစ်လုံးတိုင်းတစ်လုံးတိုင်းတရက်တိုင်းတရက်တိုင်းကြောင်းလို့ကျမကစတင်ပြီးတော့တရားဆွဲမှာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီစကလုံးတိုင်းစကလုံးတိုင်းစကရက်တိုင်းစကရက်တိုင်းအတွက်လည်းဒေါ်တတတောင်းယူပေးပါရှောင်ပုံးချင်းမပြုတ်ပဲတောင်းယူပေးပါမာရင်မားတဲ့သူကတော့ကျမတို့အပြစ်တန်ကျမတို့ကိုစီခံကြရမှာပေါ့နော်နောက်တစ်ခုကထပ်ပြောပါမယ်အမှန်တရားတစ်ခုကြောင့်ကျမပြန်လဲလွမြောက်လာတာဖြစ်တယ်ဒေါ်တသရဲ့အဲ့ဒီနှုတ်ထွက်စကားကြောင့်ပဲကျမဒီတက်ဆိုင်ရရဲ့စစ်စေးမြင်းမြင်းချင်းကိုခံခဲ့ရပြီးပါပြီကျမပြန်လဲလွမြောက်လာတာကျမဒီမှန်ကန်လို့ကျမပြန်လဲလွမြောက်လာတာဖြစ်တယ်နော်ဒါကြောင့်မလို့ဒီစကလုံးကိုပဲထပ်မှန်ပြီးတော့မှတိုင်းတိပီတီကျမကိုအထင်မြင်လွဲမအောင်ပြုတ်လုခဲ့တော့မတတတဥပဒေနဲ့အညီကျမတို့ရှောက်လန်းပါမယ်အဲ့တော့ထပ်မှန်ပြီးတော့ဥပဒေနဲ့အညီကျမတို့ရှောက်လန်းတဲ့အချိန်မှာလေငွေပေးလို့တရားနိုင်နေငွေများလို့တရားနိုင်နေဆိုတော့တတတရဲ့နှုတ်ထွက်စကားဟာငွေပေးငွေရှိတိုင်းလုံးလို့မရတဲ့သူတွေအများကြီးပါဒေါ်တာတတတိပါစီကျေးဇူးပါနောက်ထပ်တစ်ခုကျမတို့အခုပေါ့နော်ကျမတို့ဒီလူလိန်ကိစ္စတွေကိုလူလိန်ဆိုတာတဲ့နစ်နာသွားတဲ့သူတွေရဲ့ကိစ္စတွေဖော်ထုတ်တာမှာတကယ်နစ်နာသွားတဲ့သူတွေဟာအမတန်တနာစရာကောင်းတဲ့သူတွေပါအမတန်တနာစရာကောင်းတဲ့သူတွေပါနောက်တစ်ပုဒ်မှဆက်ပြောမယ်နော်နာအရှိမအဆက်ကလေးရှိတယ်เนาะအဆက်ကလေးရှိတာအတော့ဒုတိယတစ်ပုဒ်ထပ်နေတာအဲ့တော့ပြောပြချင်တာဒီ online ကိုကောင်းကောင်းအသုံးချပြီးတော့မှလိန်နေတာပေါ့เนาะလိန်နေတယ်လိန်နေတယ်ဆိုတော့ဖြစ်စဉ်တွေက2021ခုနှစ်ကဖြစ်ခဲ့တာ2021ခုနှစ်ကအစုရှယ်ယာတွေအများကြီးခေါ်တယ်အစုရှယ်ယာတွေအများကြီးခေါ်တာဒီအစုရှယ်ယာခေါ်တဲ့အထဲမှာလဲရှေ့နေလေတဲ့ပါတယ်เนาะရှေ့နေလေတဲ့ပါတယ်ပြီးတော့ကြတော့ဟိုဈေးရောက်တဲ့သူတွေပါတယ်ဟိုထမင်းသူများအိမ်မှာထမင်းချက်ပြီးတော့မှလက်ခစားအင်ကူတွေပါတယ်
သူတို့တွေကဘာဖြစ်လို့ဝိုင်းပြီးတော့မှပါကြတာလဲအောင်းအောင်မရှိဘူးလားနေစရာရှိတယ်နေစရာရှိတယ်အောင်းအောင်မရှိဘူးလားသူတို့တွေရဲ့အမေကိုလဲလို့ပဲသူတို့မေးခဲ့တာပေါ့နော်ဘာလို့ပါကြတာတော့အောင်းအောင်မရှိဘူးလားမဟုတ်ဘူးချစ်လို့ယုံကြည်လို့ကဲသူတို့ရဲ့စကားလေးကိုဘယ်လောက်ချစ်စရာကောင်းလဲသူ့ကိုချစ်လို့တဲ့သူ့ကိုယုံကြည်လို့တစ်ချက်ဆရာကောင်းတာအဲ့စကားလေးယုံကြည်မှုလေဘာနဲ့မှလဲလို့မရအဲ့တော့2021ခုနှစ်ကစလာလိုက်တဲ့ဇလန်းပေါ့နော်သူတို့ရဲ့ဇလန်းလေးอ่ะအဲ့ဒီမှာလူအများစုကမိမိတို့ရဲ့ပတ်စံလေးတွေကိုဟိုတလားနေနှစ်လားပေါ့အဲနှစ်လားနေပြီးတော့မှနှစ်နှစ်ဖြစ်သွားတဲ့အချိန်မှာအကုန်လုံးကပြန်တောင်းကြရတာပေါ့နော်ပုံမင်းကြီးကတောင်းကြရတော့ဥစုပ်ပစက်စေးတယ်ဥစုပ်ပစက်စေးတယ်ဖြစ်တကိုင်းမတကိုင်းစေးတယ်ပေါ့နော်အဲ့လိုစေးတဲ့အချိန်မှာလူတိုင်းကမခံနိုင်ကြဘူးလူတိုင်းကမခံနိုင်ကြဘူးအေးနောက်ထပ်ဆိုးတာကနောက်ထပ်ဆိုးတာကဘာလဲဆိုတော့အခု online မှာတွေ့နေတဲ့အတိုင်းပဲညီတို့ငါ့ကိုတိုင်ညီတို့ငါ့ကိုတိုင်လို့ရှင်ကတခါတည်းညီတို့ကဆွဲခေါ်တယ်ပေါ့အဲ့ဒီစကားပဲအဲ့တော့အားလုံးကရေငုံနှုတ်ပိတ်ပြီးတော့နေကြရတယ်နော်မိတ်တင်ကအမှန်တကယ်ဆိုရင်ဒီကိစ္စတွေကမိတ်တင်တော့မဆိုင်ဘူးလို့ပြောလို့ရပြီ ਨੇ မိတ်တင်လို့လူမျိုးကမှဒီလိုကိစ္စတွေကိုမပေါ်ထုတ်ပေးဘူးဆိုရင်နောက်ထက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 ်အများကြီးဖြစ်ပေါ်နေမှာမိတ်တင်ကဘာလို့အဲ့လိုစကားပြောရလဲဆိုတော့2024နှစ်လပိုင်းမှာတော့ရွှေလိုက်တလိုက်ကိုတည်နှံ့သွားပါတယ်ရွှေချက်ဆက်ယုံကြီးရှိပါတယ်ရှယ်ယာရှင်တွေဘယ်လိုလာပါဒီမှာနေပြီးတော့လုပ်ရင်တော့ဘယ်လိုရမှာပါအဲဒီအဝေးမှာဆိုရင်ဘယ်လိုရမှာပါဆိုတဲ့ light ဒီ medicine ရှိပါတယ်အဲ့တော့အဓိကပြောချင်တာကဒီလိုကိစ္စရည်တွေကဟိုငြိမ်းခံပြီးတော့မှလူမသိသူမသိနဲ့ပေါ့နော်ငြိမ်းခံပြီးတော့မှအလင်ခံနေရတဲ့ဖြစ်စဉ်မျိုးတွေပါ2021ခုနှစ်ကလှုပ်လာတဲ့လုပ်ငန်းကိစ္စတွေကအခု2024သုံးနှစ်ကာလပတ်ချာလဲနေမိမိတို့ရဲ့ငွေကြီးနဲ့ပတ်သက်ပြီးတော့မှရှင်းတဲ့တစ်ခါမှမထုတ်ပြပြပါဘူးဥပမာပေါ့နော်အခုဒီတစ်နှစ်မှာရှယ်ယာဆိုတဲ့ရှယ်ယာဆိုတဲ့ဘောတဘာဝမှာဒီနှစ်ကရှယ်ယာအစုဘလောက်ရှိရယ်ဒီရှယ်ယာအစုကမိမိတို့ရဲ့ဒီငွေကြီးကိုဘယ်နေရာမှာဘလို့တုံးချလိုက်တယ်ရင်းနှီးမြှုပ်နှံမှုကဘလောက်ရှိရယ်အဲ့ဒီယုံရင်းနှီးမြှုပ်နှံမှုရဲ့ရှုံးခြင်းမြင့်ခြင်းကိုရှယ်ယာရှင်ဆိုတာတင်ပြပြရပါမယ်။အဲ့တော့ဒီရှယ်ယာဆိုတဲ့သဘောတရားကိုဘာမှမသိနားမလဲတဲ့လူတွေပေါ့နော်။တကယ်ကိုဈေးသေးသေးသူ့ကိုချစ်လို့သူ့ကိုယုံကြည်လို့ဆိုတဲ့သူ့ကိုယုံကြည်မှုတစ်ခုတည်းနဲ့အလုပ်လုပ်ခဲ့တဲ့သူတွေကဘာမှမသိရအောင်ပေါ့နော်။အဲ့ဒီအချိန်မှာနှစ်နှစ်တာကာလရဲ့အတိုင်းတာမှာဘာဖြစ်ကြလဲဆိုတော့တယောက်ကဖိုက်ခွဲတယ်တယောက်ကကျမကြီးမကောင်းဘူးတယောက်ကအကြောင်းမျိုးမျိုးတွေကိုပြပြီးတော့မှမိမိတို့ရဲ့ငွေကြေးဥစ္စာလေးကိုပြန်လဲပြီးတော့တောင်းဆိုကြတာပေါ့နော်တောင်းဆိုတဲ့အချိန်မှာဖေတကိုင်မတကိုင်ပြန်ဆဲပြန်တယ်အဲ့တော့မိမိတို့ရဲ့ငွေနဲ့မိမိတို့အစဲခံနေရတာမိမိတို့ရဲ့ငွေနဲ့မိမိတို့ပြောခံနေရတဲ့ဘဝတွေဒီလိုဘဝမျိုးတွေကိုမိတင်လို့ဒီလိုချမပြရဘူးဘယ်သူမှမသိဘူးဘယ်သူမှမသိဘူးအဲ့တော့မိတင်တို့ကဒီလူတွေကိုချပြတာဒါကြောင့်ချပြတာเนาะဒါကြောင့်မိတင်တို့ကပေါ်ထုတ်ပြတာမိတင်ကယုံမာတာမဟုတ်ဘူးနောက်လူတွေမိတင်တို့လို့เนาะအဲ့ဒီအခုခံစားခဲ့ရတဲ့သူတွေတို့မခံစားရအောင်မိတင်တို့ကပေါ်ထုတ်ပြတာเนาะအဲ့တော့အားလုံးကတရားဥပဒေတိုင်းသွားကြမှာပါတရားဥပဒေတိုင်းနဲ့သွားကြမှာပါအဲ့တော့ငွေများလို့ငွေများလို့တရားနိုင်တယ်ဆိုတာလည်းမရှိပါဘူးငွေများလို့တရားနိုင်ခဲ့ရင်တော့တာမန်မှုလေးတွေတော့ပဲရချင်းရမှာပါတခြားသူပြောဆူပြောဆူဆွဲခဲ့တဲ့သူပြောတဲ့အမှုတွေကတော့ငွေများလို့လည်းတရားမနိုင်နိုင်ဘူးเนาะအဲ့တော့ဥပဒေတိုင်းနဲ့ဖြေရှင်းကြပါစို့လို့အားလုံးပြောပြလိုက်ပါတယ်အဲ့တော့မိတ်တင်လို့ပြောချင်တာကဒီလိုကိစ္စရက်ကိုဖော်ထုတ်လိုက်တဲ့အတွက်မလို့စိုက်တဲ့သူမုံလို့ရတယ်စိုက်တဲ့သူပြောလို့ရတယ်ဒါမဲ့တေးချာတာတခုကနောက်နောက်မရှိစင်းရဲသားလေးတွေဘယ်သူမှမခံရတော့ဘူး
နောက်နောက်ယုံကြည်ပြီးတော့မှကိုယ့်ရှိတဲ့ပတ်စံလေးတွေပုံအပ်ပြီးတော့မှဘယ်သူမှမပေးတော့ဘူးဒါဟာအမှန်တရားကြီးပဲအဲ့ဒီအမှန်တရားကြီးကိုပြောလို့မိတ်တင်ကိုတရားဆွဲမယ်ဆိုလားဆွဲပါမိတ်တင်ကအဲ့အမှန်တရားတွေတစ်ခုချင်းကိုမိတ်တင်ကတစ်ခုချင်းထုတ်ပေါ်ပြီးတော့မှမိတ်တင်တရားရုံးကိုတင်ပေးပါမယ်လူတက်တေစာတက်တေအတန်ဖိုင်တက်တေနဲ့တကွအားလုံးတင်ပေးပါမယ်အဲ့ဒီအမှန်တရားအတွက်မိတ်တယ်မှာအဖြစ်ရှိတယ်ဆိုအဲ့အဖြစ်ကိုမိတ်တယ်ကောင်းကောင်းခံယူမယ်စစ်စစ်တမ်းပါလေ